ကိုကိုကိုသဘောလေးတက်တက်ဖြစ်တာလက်ခံနေပါဦးတယောက်ဖြစ်လက်ခံနာတာကိုအလေးဖြစ်လူကြီးဖြစ်တာမီဖြစ်ဒီပါဖြစ်လက်ခံနာတာကိုဆက်လို့ပါသဘောလေးတက်တက်ပဲလို့